YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိမ့်ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွယ်ဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာငါ့ကိုထပ်ပြီးစိတ်ခေါ်လိုက်တာပါဟာ။ဘာဖြစ်လို့သူ့ဘက်ကဆယ်နိုင်မှာပုတ်ပြီးမယ်ဆိုတော့သူ့ကိုပိုင်ထားလို့ဖြစ်ရမယ်ဟာ။ဒီတိုင်းဆိုရင်သူနှင်းစီပန်းပို့တာဆယ်နိုင်တဲ့စောရင်ပဲဖြစ်ဖြစ်နောက်ကျရင်ပဲဖြစ်ဖြစ်ငါဘက်ကပြောစရာရှိပါဘူโอเค sorry อ่ะจะจะลืมมาแล้วเนี่ยคุณรู้นึกล่ะตุ๊ยักษ์อ่ะตุ๊ฮะยักษ์กูที่ไหนเนาะကြာတော့တော့ဒါလေးထွက်နေပြီတူရဲ့ဟုတ်လားခုလာတော့မှာပါကတိတ်နေကြတော့အခုတော့မင်းတို့ကရောက်နေပြီငင်းအတွက်လက်ဆောင်ဆောင်လာနေတဲ့ခုလေးကြီးလာခဲ့ဆောင်နေတော့ငင်းချင်ကိုဆက်ဆက်ရောက်လာခဲ့မင်းတို့မင်းပဲတော့ပြောရတာငါအကောင်းကောင်းလည်းကြည့်လားမင်းကတူပါဆိုရင်ကြည့်ဟေးတော်တော်မင်းကလည်းငါတွေးကျင်တယ်ဟာလေတော်ပဲနော်
မင်းပြန်မရောက်ခင်လည်းမင်းတရင်ဒီမှာမှုန်းနေတာပဲဟာ information တဲကောင်းပါလားပါလေဒါဟိုမှာမိမကြီးကပတ်စံဆုံနေတဲ့တရင်လားအဲ့ဒီပတ်စံနေလောင်းလာလို့ကိုမရှိနေတာခုမှမဟုတ်ကွာကြားရတဲ့တရင်ညာမကောင်းကြားတယ်လည်းမင်းနဲ့မေးရကန့်လန့်ကန့်လန့်ပါနေတော့ငါတငယ်ချင်းတယောက်နဲ့မင်းကိုတတိပေးတဲ့ထင်တော့ငါပြောချင်တယ်ဘာတရင်မို့ကွာမင်းနဲ့အခုယူဖို့စီစဉ်နေကောင်းနေတယ်မဟုတ်ဘူးဝင်ကြီးလေအေးအဲ့ဒီဝင်ကြီးဝေးရပါဖြစ်လို့လေ။ပြောမင်းတကယ်မသိတာပါရ။မင်းတကယ်မသိလို့ဆိုတော့ငါခွင်းလွတ်လို့ရသေးရဲ့နော်။တီးတီးနဲ့ဆိုတော့မင်းတော့နွားကြရဲကောင်မရှိဘူး။ရ။မင်းပေါက်ကြီးရလေရှောက်မပြောနဲ့နော်။မင်းကငကိုလေးမှမိမတွေမုန်းနေတာ။တွေ့ရမင်းမှရှောက်ရှောက်ပြီးအဲ့လိုပြောနေနဲ့။တော်ကြတီးမကန်တဲ့မင်းကဆိုမင်းပြဿနာတက်မယ်။မင်းကလည်းငါမျက်စိနဲ့တအပ်မြင်တာဟုတ်ကွာ။မင်းကောင်မလဲအခုနောက်တစ်ယောက်နဲ့တွဲနေ။အဲ့မင်းသိလား။မင်းမဖြစ်နိုင်ဘူး။လုံးဝမဖြစ်နိုင်ဘူး။ဟာအသူနဲ့တွဲနေတယ်လို့ပြောလာမင်းပို့ပြီးအံ့ဩတော့အောင်။ပြောသားမှာဘူးနဲ့တွဲနေတာတခြားလူမမင်းပေါ်တာတူနီဆိုတဲ့ကောင်နဲ့မင်းကောင်မလေးနဲ့တွဲနေတူနီဟေးဟာမင်းကပိုးတော့မဖြစ်နိုင်သေးတဲ့ကွာတူနီနဲ့သူနဲ့ငါတို့ချစ်သူမဖြစ်ခင်နဲ့အခင်နဲ့တငယ်ချင်းတွေဟာမင်းကမိန်းမတွေစကားဆွတ်ယုံနေနဲ့ ठी တခြားနှစ်ယောက်အတူဆောင်တယောက်ပခုံးမတယောက်ခါဖတ်လို့သွားတာအဲ့ဒါတငယ်ချင်းလားပြောမင်းမျက်စိနဲ့တေချာမြင်ခဲ့လို့လားဟဲ့မင်းကလေကွာဒီလိုစကားမျိုးဒီလိုချင်းမှငါအမုန်းခံပြီးမတေချာပဲနဲ့ပြောမလားကွာမင်းတို့ကပါတယ်ဖျက်ဟာဒီကောင်ဒုက္ခဒီကောင်ဒုက္ခစိတ်လို့တက်ကနာတက်လို့မေကောကောင်ပြီးတော့လာလေNAYNETHAW ကဝင်းကြောင်အလုံးသူရှစ်ဟာဖတ်ပြရတယ်ဖတ်လို့ဖတ်တတ်ပဲသိပဲရေးထားတာနီတော့တဲ့နာမည်ကအမိုက်စားပဲဟဲ့နာမည်ကလည်းမိုက်တာမဟုတ်ပါဘူးဟာလူကလည်းမိုက်ပါတယ်ကျိုးနင်မှန်မှန်ပြောတော့တမင်ဇလန်းလောက်တာမလားဟဲ့မဟုတ်ရပါဘူးဟဲ့ငါနဲ့လူချင်းတာမဆုံလိုက်ဘူးငါထိုင်မဲ့ဝမ်းမှာသူ့တာသူကြံခဲ့တာငါကလည်းဆိုင်အောင်ပြန်ပေးသေးတယ်ဆိုင်ရတဲ့သူ decoration ပြင်မှာမဟုတ်လို့တဲ့အတလားပိတ်မယ်လေအားလည်းငါလည်းယူလာလိုက်တာဟင်းဒီလူကလေကို့ဆောက်ကိုကြိုင်ခဲ့တာတော့မသိဘူးလားဟဲ့မသိလို့ကြိုင်ခဲ့တာဗောဟဲ့မဟုတ်ဘူးငါပြောတာသူ့ဆောက်ကိုသူပြန်လာမြူလာလို့ငါပြောတာငါလည်းအချိန်တော်တော်ကြာပြီးတော့ထိုင်ဆောင်နေသေးတယ်မလာနိုင်တဲ့ဆိုငါပြန်လာလိုက်တာဟဲ့ဒါပေမဲ့ကိစ္စမရှိဘူးလေဒီသူ့ဆောက်ထဲမှာဖုန်းနံပါတ်တွေလိပ်စာတွေပါတာပဲဟာဖုန်းဆက်ပြီးပြန်ပေးလိုက်မှာဗောဟုတ်လားဟဲ့ဒီလိုက်ကမပေးနိုင်ဘူးလေနေရာလေဒီလိုက်မပေးတော့ငါဘယ်လိုပေးရမလဲဟုတ်သူ့မုတ်လေးပါလေးကြီးခိုင်းပြီးတော့ဆယံရှိသေးသေးလားအဲ့ဆိုမဟုတ်လေတွေ့ရပါဘောဟဲ့ဟုတ်တယ်ဟုတ်တယ်ကားရကားရတယ်နင်တို့လေအရှက်ကိုမရှိဘူးတကယ်ပဲဟာငါနဲ့သူနေရာလေဟိုးနှစ်ပေါင်းများစွာတဲ့ခင်လာတဲ့ငယ်ချင်းလည်းမဟုတ်ဘူးနော်အခုမှစပြတဲ့လူကြီးကိုမုတ်ကျွေးခိုင်းတာပါလို့တောက်လို့ရှိရင်ငါတို့အထင်သိမှာဘောဟဲ့ဟုတ်နေရာလေမုံမကျွေးခိုင်းတော့သူကအထင်ကြီးမှကြာဒီဟဲ့ပါအဲ့ဆိုဟိုနင်လူကရပေးအမိနေတော့အဲ့ဆိုလေစားတဲ့ကနေပဲပို့လိုက်တော့အေးဟုတ်တယ်ဟာနေတော့ကစားရတာပို့လို့လည်းဖြစ်သေးမှာမဖြစ်လို့တော့ဟောသူ့ဆောင်ထဲမှာအရေးကြီးတဲ့ဟာတော့ကိုရေးကိုယ်တော်ပါချင်းပါနေမှာဟဲ့ဟိုအဲ့လိုလက်လို့စပယ်ထည့်ပြလိုက်လို့တော့မကောင်းပါဘူးဒါဆိုရင်တော့တနည်းပဲရှိတော့တယ်နော်သတင်းစာတွေကနေကြုံညာထည့်လိုက်ဒါရိုက်စောက်တော့ကောက်ရောက်ထားစီအများလာယူပါဗောနင်းရယ်ဒါဆိုငါလိမ့်စာတွေပါထည့်ပြရမှာဗောဟာနင်းလိမ့်စာထဲမှာသူလာယူလို့ရမှာဗောမကောင်းပါဘူးနင်းဟာအဲ့ရှုပ်ရှုပ်ရှက်ကြည့်တော့ရမယ်လေဖုန်းဆက်လိုက်မယ်ဆိုင်ဆိုင်မှာထည့်လိုက်မယ်လာယူခိုင်းလိုက်မယ်အဲ့မကောင်းဘူးအဲ့ဒါလည်းကောင်းတာပဲနင်းသဘောပဲလေအော်ကနေနေဦးပြန်မပေးနဲ့ဦးအဲ့ထဲမှာဘာရေးထားဆိုငါဖတ်ကြည့်လိုက်ဦးမယ်လေဟာနေရတယ်ဟဲ့မဖတ်ပါနဲ့နင်းရတယ်ဖတ်ဖြစ်လေဆက်စုကြည့်တာပဲဟာဟဲ့ဒိုင်ရီစာအုပ်ဆိုတာပိုင်ရှင်မသိပဲနဲ့မဖတ်ကောင်ဦးဟဲ့ဘသူတိတိမသိတဲ့အဲ့ဒါလူမှုရေးစီကံတစ်ခုပဲ
တော့ဘာရေးတာငါတို့နဲ့ဘာဆိုင်တာမှလို့ပြီးတော့သူများကိုရေးကိုတာကိုဆက်ဆုရဲဆိုတာလေကဲပါပြောရင်ဒီမှာဖတ်နေဆိုတော့ငါတို့ဖတ်တော့เนาะတကယ်ဖြစ်နေတာဒီကလောက်ချလာတော့ဘာမှပြောတော့ပြောနေပြောနေကောင်းတယ Hello, Ninh Đô. Dạ. Má, nè, tôi khá không được quá. Ai chả? Không ai thấy tao biểu lộ quá, chả đâu. Mấy anh lại quá, anh làm việc thu bút ra luôn. Thế à? À, cũng mà nếu mà bị gì thì, tiếp theo bị sao bây giờ gì lại bố quá? Thế à? Đại lý sao rồi làm việc quá? Tiếp theo bị gì luôn ra lại làm việc bố quá? Mấy bao? Anh đi đại lý sao cả? Mấy cái này chắc sao anh nhiều lắm à? Quá, hai cái này chỉ mà toàn chỉ là sao luôn quá, ai sao chẳng luôn. လေအိမ်မှာပြောတော့ဟုတ်လို့လားလေခေါ်အိမ်မှာတော့ရှာတော့နှံ့နေပြီရှာမတွေ့ဘူးဖြစ်နေဒီအပိုင်းတော့မင်းပဲသွားသေးတယ်ဒီနောက်ဆုံးကအဲ့ဒီဆောက်လေးကင်ပြီးသွားတာကော်ဖီဆံပဲခေါ်အဲ့ဒီကပြန်ငါပြန်ပါလာလားမပါလာဘူးလားခေါ်ငါစဉ်းစားလို့မရဘူးဖြစ်နေမင်းကလေခေါ်အဲ့ဒါများအလုံးရုပ်ခံပြီးတော့ပစ္စည်းတွေကိုဖွာနေသေးတယ်အဲ့ဒီကော်ဖီဆံမှာသွားပြန်ရှာဖို့ခေါ်သွားပြီးပြီခေါ်ဆန်ဒက်ကိုရေးရှင်းပြင်မှာမို့လို့တလားပိတ်တယ်စိုက်မှုကြီးထောင်ထားတယ်ဟာဟာနေတော့ဒီလိုမှမဖြစ်နိုင်ဒါဒီစောက်ကကော်ဖီဆိုင်မှာကြံခဲ့ပြီတယောက်ယူသွားပြီဘာအဲ့ဒါဆိုရင်တော့လမ်းသာပြောက်ယူပေါ့ကွာဆိုင်မှာကြံခဲ့တယ်ဆိုရင်ကမှဆိုင်ရှင်ကသိန်းလို့ပြန်ရနိုင်သေးတယ်အခုမင်းပြောသူတယောက်ယောက်ကတော့ကောက်သွားပြီဆိုရင်တော့ငါစောက်ကလမ်းသာပြောက်ယူပေါ့ကွာတော့ပါ යි ကွာငါငါစောက်တော့မှငါပတ်စပို့ပုံလုံးမှာကတ်ထားတာကွာတယောက်ကတွေ့တော့ငါအဲ့ရှက်တော့ကွဲပါလေမင်းကဘာရေးထားလို့ဟောငါဒါဒီစောက်ဆိုတော့ကွာဘသူမှမသိစေချင်တဲ့အကြောင်းညာတွေလည်းပါမယ်ငါခံစားချက်တွေလည်းပါမယ်ငါအခုရင်ဖွင့်ရေးထားတဲ့ဟာဒီဘောကွာတခြားလူတယောက်ယောက်ကဖမ်းမိသွားခဲ့ရင်ငါ့ရဲ့ခံစားချက်တွေကကလေးဆန်နေလဲဆန်မယ်ကွာရည်စရာကောင်းနေကောင်းနေလိမ့်မယ်ကွာဆက်စုတတ်တဲ့သူဆိုရင်တော့အဲ့ဒါအကုန်ဖတ်ရင်ငါအရှက်ပွဲပြီကဲပါတကယ်ကြီးဟာဟဲ့အောင်ဘာပဲဖြစ်ဖြစ်နောက်ပြန်တွေ့ရမယ့်လူလည်းမဟုတ်ဘူးအဲ့ဒါမျိုးမေးလိုက်တော့အေးဘောကွာဘလို့မှရှာမတွေ့တဲ့အဆုံးဆိုရင်တော့အဲ့လိုပဲစိတ်ဆုံးဖြတ်ထားလိုက်ရတော့မှာပဲဒါမှမဟုတ်ခုတော့မှဆူတောင်းနေတော့မဆာအုပ်ကိုကောက်တွေ့သွားတဲ့လူဟာမိမတယောက်မဖြစ်ပါစေနဲ့လို့ကိုနေတော့ဆိုလားဟုတ်ကဲ့ခဏလေးခဏလေးဟုတ်ကဲ့ပြောပါကိုနေတော်လောင်းနေဘူးဟုတ်ပါတယ်ခုပြောပြီလေဟုတ်ကျမပြောပါပြောကျွန်တော်ဒီထဲမှာပြောဆိုတာမရှိဘူးရဟုတ်ကဲ့ကျမဒီထဲမှာလည်းကိုနေတော်ဆိုတာမရှိပါဘူးတော့ခဏလာနောက်နေဟုတ်လားခဏနေပါဦးကျမစကားမဆုံးသေးဘူးကျမဒီထဲမှာရှင်းမပါပေမဲ့လူမှုရေးရကူညီစရာရှိလို့အဲ့ဒါဆက်လိုက်တာနေတဲ့မှာလူမှုရေးရကူညီအောင်ကျွန်တော်ကဘယ်လိုနေရာတွေမှာများလူမှုရေးဖောက်ဖျက်လို့လဲရှင်ရလေပြောချင်တာပဲစွတ်ပြောနေရပဲလူမှုရေးရကူညီချင်တယ်ဆိုတာရှင်ရဲ့ diary စာကိုကျမကောက်ရထားလို့အဲ့လူမှုရေးရပြန်ပေးချင်လို့ဆက်လိုက်တာဟာကျွန်တော် diary ဟုတ်လားကျမတကယ်ပြောနေရလားကဲခတ်တော့တာပဲတကယ်ပြောနေရပေါ့ရှင် diary စာကိုပျောက်နေဆိုတော့ကျမဘယ်လိုလုပ်သိမှာလဲအဟုတ်သားပဲရအဲ့ဒီချက်ကိုကျွန်တော်မစဉ်းစားမိလိုက်ဘူးဒါနဲ့ကခမခမသိတယ်မှာနေတော့ဆိုတာမရှိဘူးပါဘူးဘာလို့ပြောနေလဲဟုတ်တယ်လေကျမရှင်ကိုသိမှာမသိရဟုတ်ပြီအဲ့တော့ခင်ဗျအိမ်ကိုလာပြီးမှာရှင်ရည်တော်တော်ပြန်ပေးခြင်းစရာကောင်းတာပဲရှင်းစာအုပ်ကိုလည်းကျမကတင်ထားသေးတယ်ပြီးတော့တကူတကလည်းဖုန်းဆက်ရသေးတယ်ပြီးတော့ရှင်ရှိမဲ့နေရာကိုကိုယ်တိုင်ကိုယ်ကျလာပေးရမယ်ဆိုတော့စဉ်းလက်စဉ်းစားကြည့်ပါဦးကျွန်တော်အဲ့ဒါမျိုးတိတ်မစဉ်းစားတတ်ဘူးဗျတေးကြတာတကူကတော့ခမင်းနေရာမှာသာကျွန်တော်ဆိုရင်တကယ်ကူညီခြင်းနဲ့စိတ်လည်းရှိမယ်ဆိုရင်အိမ်တန်းရာရောက်သွားပေးမိမှာမှန်ပဲကျွန်မတတိထားပြီးနဲ့ပြောအောင်နော်ရှင်းစာအုပ်ကကျမစီမှာကျမပြန်ပေးခြင်းလို့ရှိရင်အခုလိုမျိုးလေကောင်ခံပြီးအောင်ပြောအောင်မနေဘူးအဲ့ဒါမိန်းကလေးအဲ့ဒါခက်တာပဲကဲပြောပါဘာမှလာယူရမယ်ဒီလိုမှပေါ့ကဲအဆင်လို့ရှိရင်ကျမရှိနေမယ့်နေရာနဲ့အထင်ကိုပြောမယ်ဟုတ်လားအဲ့ဒီမှာကျမကအင်းကြီးအပြာရောင်ဝတ်ထားမယ်ပြီးတော့ရှင်းတော့ကျမသိထားပြီးသားဆိုတော့ပြဿနာမရှိဘူးလေဘလို့ငါ့ကိုမြင်မှုပြီးသားဆိုတော့ကျွန်တော်တန်ရာကြီးဖွင့်ဖတ်လိုက်ပြီလားဟုတ်လားအမလေးမဖတ်ပါဘူးကျမအဲ့တော့တော့နားလည်ပါတယ်ပထမဆုံးစာမျက်နှာပဲနှံလိုက်တာဒါကြောင့်မလို့ရှင်းဖုန်းနံပါတ်ကိုတွေ့ပြီးတော့ဆက်လိုက်တာပေါ့ကဲအဆင်ထားပဲကျမအင်းကြီးအပြာရောင်ဝတ်ပြီးတော့စောင့်နေမယ်ပြောပြီးပါပါလေ
nga tan ai sao do pyan dwei bi kwa da mae nga sui taung ma pye ku phin ha ba phet lu le ya a ku nga tan ai sao ka mai ma tyaok la tin yaok ha pyo a la pu kaung daw bo kwa a la mouk di ba li lai chwei pi yo ba nyan ne yo la ma taung mae ne pye de su kwa haw de no ba sa ma kwa nga da ne saik ma ba da do mae ai sao pyan daw mi lo ဒီလိုတော့ပဲဖြစ်နေတယ်ကွာငါရတန်းရီစာအုပ်ကိုမိမတယောက်ရဲ့လက်ထဲမှာအဆုံးရှုံးမခံနိုင်ဘူး။သွားတော့ယူရမယ်။ဘာပါပြောလဲ။တကယ်ကိုဘူးကနိုင်ပဲ။အဲ့စာအုပ်ထဲရနေတော့ချားစီပဲ။အဲ့အဲ့ဒါဆိုနေဘယ်လိုလုပ်မလဲ။ငါဘက်ကလို့စဉ်းစားနေပြောအဲ့လိုကြီးပြန်ပြန်ငါစိတ်မပါတော့ဘူး။နေစိတ်မပါတော့ပြောနေပြောပြီးပြီလေနေလာပေးမယ်လို့အင်ကြီးပြောပဲနေပြောထားတာလေဘယ်လိုလုပ်မလဲ။အဲ့ဒါအဲ့ကြောင့်စိတ်ညံ့နေတာပါ။ပေးရတော့ပေးရတော့မှာပဲ။အကြံရပြီထလိုလို့မယ ไอ้นี่อย่างอ่ะอเปียอย่างว่ะเนาะဟုတ်တယ်လေရှင်းမမျက်စိမပါဘူးကွာဟုတ်စိတ်မဆိုးပါနဲ့ဗျာဟုတ်ခမ ्या ဝတ်ထားတဲ့ไอ้นี่อย่างอ่ะဒီအရန်ဖြော့လို့အပြာရောင်မန်းတော့မသိအောင်ဟုတ်အဲ့ဒါကြောင့်ဒီရှင်းမအပြာရောင်ဝတ်ထားတဲ့လူတွေကရှိသေးလားလို့ရှင်းမလို့လို့လေရှင်းမမျက်စိပါလဲဆိုရှင်းမလည်းကြည့်ပါလားတင်းတင်းနေပါလေအပြာရောင်ကခမ ्या ပဲဆိုတော့ခမ ्या ပဲဖြစ်မှာပါဟုတ်ခင်ဗျားပြိုးပေါ့နော်ဟုတ်တယ်မလားမပြီးရှင်းမတူလေဟောကျွန်တော်နာမည်စူးတီဟာကျော်စမ်းပါဟာရှင်းနာမည်ကိုမေးနေရမဟုတ်ပါဘူးရှင်းမတူလဲလို့မေးတာဟောခင်ဗျားလေဗျာစူးတီဟာကျော်စမ်းဆိုမှလားစူးတီဟာကျော်စမ်းဘောဗျာခင်ဗျားလေဟာရှင်းဒီကိုဘာကိစ္စနဲ့လာတာလဲဟောဟိုကျွန်တော်နေသွားလွတ်လိုက်တာသူ့ရဲ့ဒဏ်ရာရေးဆောင်ပြိုးစီပါရှိတယ်တဲ့တွားယူလိုက်ပါဆိုကျွန်တော်လာယူလာဟာပြောတယ်ဟောနေသွားသူ့ရဲ့ဒဏ်ရာရေးဆောင်ပြိုးစီပါရှိတယ်တွားယူပေးပါဘူးလာယူလာตัวบาลูกโกไรมล่ะล่ะแหละอะล่ะเราจนเราไม่ดีอยู่ยาอูมลาจนลุลุโดเปียวล่ะฮะขะมะเลยเปียตู้ตู้เปียวซะมาดิเบี้ยอยู่จะแช่เสียอีขะมะเนี่ยจนเราดีลောက်กัดนี่ล่ะตู้ตู้เปียวเลยยามาเลยเปียจุนาก้องมาดิจม่าเราโกไรลาได้อ่ะเว้ยตัวบาลูกมลาหน่ายอ่ะฮะอะล่ะเราจนเราไม่ดีอยู่เปียกูเนี่ยขะมะเนี่ยตูเนี่ยพงสกาเปียวใจอ่ะดิอะล่ะบาเปียวก็เลยไม่ดีอยู่เปียจนเราหล่นไหลลูกลาเกยကျမဘက်ကကိုရိုင်လာသေးတာပဲသူမလာနိုင်ဘူးဆိုလို့ရှင်ကျမလည်းပြန်မပေးနိုင်ဘူးဗျာဟုတ်တယ်လေလူတယောက်ရဲ့ဓာရီစာအုပ်ဆိုတာဘလောက်ရေးကြီးမှန်းသိလို့ကျမကကိုရင်းစာပြီးပြန်ပေးဖို့စီစဉ်တာအဲ့ဒါကို तू ကလာမြူနိုင်ဦးဆိုတော့ကျမကလည်းပြန်ပေးတယ်မပေးလဲစဉ်းစားအောင်ပါပေါ့ပြီးတော့ရှင်ကလည်းနေတော်လွတ်လိုက်တဲ့လူလို့ကျမဘလို့ယုံကြည်ရမှာလဲဟာယုံယုံပါဗျာကျွန်တော်နာမည်စူးစီဟာကျော်စန်းပါကျွန်တော်အဖေနာမည်ကဦးတီဟာအမေနာမည်ကဒေါ်တင်တန်းကျွန်တော်ရဲ့အတက်ကဲပါအဲ့ဒါပြောမနေနဲ့တော့နော်ကျမကကိုရိုင်လာမယူရင်လုံးဝပြန်မပေးနိုင်ဘူးလို့ပြောလိုက်ဟုတ်ဟုတ်အဲ့လိုတော့မလုပ်ပါနဲ့ဗျာကျွန်တော်ပြဿနာတက်မှာစိုးလို့ပါအဲ့တော့ရှင်းကိစ္စပဲလीရှင်းတကယ်ချင်းနေတော့ပြောလိုက်ကိုရိုင်လာယူပါလို့လာမယူရင်လုံးဝပြန်မပေးဘူးဒါပဲဟုတ်ဟုတ်အဲ့လိုတော့မလုပ်ပါနဲ့ဗျာဟုတ်ကဲဟုတ်ဒီလိုလုပ်ဗျာခင်ဗျားပြန်မပေးချင်ရင်လည်းနေနော်ခင်ဗျားလည်းကျွန်တော်လည်းတွေးခဲ့တယ်ဆိုတော့အထောက်အထားလေးတစ်ခုတော့ခင်ဗျားကျွန်တော်ပေးလိုက်ပါဟုတ်ဥပမာဗျာဟုတ်ခင်ဗျားဖုန်းနံပါတ်လို့ခါမျိုးเออเค้าเนี่ยโทรนัมเบอร์กูจนว่าตู้โปไปเลยพี่รอเค้าเนี่ยอีกเฉยๆโทรขึ้นมาสกายบอกจ้ะไม่ก้าวล่ะก้าวมั้ยลิเออจะมายี้ไปล่ะโอเคจริงด้วยเหรอจนตั้วได้ป่ะสาวมาปี้ไล่กูว่ะเง็งกูได้มะลาลูกเฮ้บ้าลูกมาปี้อ่ะมาตูปี้มาสรุปงาลูกลาเลยบ้าลูกมาปี้อ่ะมาเฮ้ยอีซี่นี่จ้ะมากว่าแม้มาอยู่ยันตั้วไม่ตุ้ยจ้ะพ่อๆตู้เสียงาพ้งนั่นมาอยู่ล่ะไอ้เจ้ามาบ้านไปพ้งเสร็จไปเปียวๆบ่มาสั่นอยู่นี่ตูปี้มาลูกปี้อ่ะบ่เปียวล่ะโอเคกูไม่ได้หรอกว่ะခွာချန်လိုက်တာလောကโอเคပဲတွေ့လား
ဘာဖြစ်လို့လဲ तू อ่ะကိုယ်တိုင်မလာပဲနဲ့ငါကိုယ်တိုင်သွားလို့ရှိရင်ငါရှုံးသွားမှာပေါ့ခုလည်းတည်ရပဲနေပါဦးနေငါဖုန်းနံပါတ်ဘာကိစ္စပေးလိုက်ရတာဟော तू ဆက်ချင်ဆက်လို့ရအောင်ဗောဟဲ့ပြီးတော့ငါနေခိုင်းလို့သာလောက်ရအောင်တော့ခက်ကြောက်ကြောက်ပဲနောက်ပိုင်းကိစ္စတွေတော့နင်တို့ပဲကြည့်ရှင်းကြရအောင်နော်ရပါတယ်ညကျရင်တော့ तू ဖုန်းဆက်မှာကျင်းသေးပဲအဲ့ဒီတော့မှဖုန်းနဲ့ကြမှာတွေ့ကြတာပေါ့ဟယ်လိုအဲ့ဒီကပြောဆိုတဲ့မိန်းမနဲ့ပြောချင်တော့ပါဟုတ်ကဲ့ပြောနေပါတယ်ဩမင်းလားဟေးငါနေတော့ပါပြောပါဟုတ်ကဲ့ပြောပါဆက်ပြောမှာငါမဟုတ်ဘူးမင်းကမင်းနေ့တည်းစာအုပ်ဘာလို့မပေးလိုက်တာလဲရှင်းရှင်းလေးပဲလေရှေ့ကိုယ်ထဲမှာလာမျိုးတယ်ကျွန်မဘာကိစ္စပြန်ပေးရမှာလဲငါမလာပေးမဲ့ငါတငယ်ချင်းလွတ်လိုက်တယ်မင်းစာအုပ်ကိုပေးလိုက်ရမှာပေါ့ဘာလို့မပေးလိုက်တာလဲကျွန်မလူတွေကိုတလေးတဆနဲ့ဆက်ဆံတတ်တယ်ရှင်ပန်းရှင်ကိုယ်တိုင်းလက်ထဲကိုကျွန်မထည့်ပေးချင်လားလာရင်းလူရရှင်းလို့မဟုတ်မဟုတ်ကျမဘယ်လိုလုပ်ယုံကြည်ရမှာလဲဒီမှာဒါကတော့မင်းပြောသလိုပေါ့ငါစာအုပ်ပြောက်တဲ့အကြောင်းကိုသိတာမင်းပဲရှိတယ်မင်းနဲ့ငါဖုန်းနဲ့မှာ change ချက်လုပ်ပြီးစာအုပ်ပြန်ပေးမယ်ဆိုလို့ငါတကယ်ကြီးလွတ်လိုက်တယ်အဲ့ဒါမင်းဘာလို့မပေးလိုက်တာကျမမင်းနဲ့ငါလည်းမပြောပါနဲ့ကျမမကြိုက်ဘူးအရှိတယ်မင်းတို့မင်းမလည်းအဲ့ဒါဟိုကမကြိုက်ဘူးဒီကမကြိုက်ဘူးကဲထားလိုက်ပါတော့အဲ့တော့မင်းကိုယ်စာအုပ်ဘယ်တော့ပြန်ပေးမှာလဲရှင်းကိုယ်တိုင်းလာရတဲ့နေ့တိုင်းကျမပေးမှာပေါ့ဟုတ်ပြီလေမင်းဘက်ကမင်းကိုယ်တိုင်လာပါမယ်ဆိုတာဟိုကိုကဘယ်လိုယုံကြည်ရမှာကျမပြန်ပေးရမယ်သူပါစစ်စစ်ချင်းစစ်စစ်ကျမစစ်စစ်ရမှာပေါ့ဟုတ်ခဏခဏခဏမင်းအဲ့ဒီအဖြေကိုဖြေဖို့ဘာဖြစ်လို့ငြိမ်သွားတာလဲဆိုပါရှင်အတန်ကြာအောင်လည်းအကဲခတ်တတ်တာပဲဒါဆိုရင်ဒီနေ့လာခဲ့တာမင်းကိုယ်တိုင်မဟုတ်ဘူးပေါ့ကျမဝန်ခံပါတယ်အဲ့နေရာကျမတင်ကြချင်လွတ်လိုက်တာအဲ့ဆိုဒီနေ့ဖို့တော့ကိုတို့တည်ပွဲပါလားအင်းထားလိုက်ပါတော့လေထားလိုက်ပါကဲဒီတစ်ခါဆိုလို့ရှိရင်တော့လူစားမထိုးချင်တော့ဆက်ကြပါကိုကိုယ်နဲ့လာယူမှာပါဟုတ်ပါပြီကျမလည်းကျမကိုယ်နဲ့လာခဲ့ပါမယ်ဒါပဲနော်ခဏမင်းအခုချိန်ကြီးကိုစာအုပ်ကိုဖွင့်ပြီးဖတ်မကြည့်တာသိကြပါရနော်သိကြပါတယ်นี่หมองชื่ออ่ะบาเพลอะหลอดတော့จောက်เนี่ยแหละจောက်ป่าวแกสุดาเว้ยดิณพันธ์ดินี่เฉยมั้ยส่งมั้ยเนาะโอเคบายเจซุปิวิยะนาโกเทมจิบาเนရှင်เนจิมาชิเซตโยเมซะกาเรตะยอมเนนาตะยอมมะเมียนยะเนปูมิก้าวเนเมเจนลีซามอบิวเมบารีเปียวเนกูบามานามะคุนานิจันชินนาเลบาวามิซ
ma ma jana jama pyo ra lo chese dui na bla ma ji a le pyo ple ma ji ne so ra min myet na o lu myin ma khan ye la o min ba ri phit ne lo jama pyo jana a la shin ya shin pe sa na thon lo shin ya min le de ba do ma a ka ma myin da de ชาจาเนี่ยเมฆลีเนี่ยจิตตะคู่ตุตุจู้นี่นี่นะเมฆลีนี่ก็อึดปองชาได้แต่ตะพัดซองนี่เจาะได้แต่ทีนี้ชื่อเมฆลีนี่วิมัตติยัสสะตติตะซองชื่อเยดีเลยเนี่ยชื่อเมฆลีชื่อกงกงจ้าเองชื่อเมฆลีนี่อนาคานี่เนี่ยมองดีนี่เลยကျွန်တော်ဆိုရင်ကျမဘာလို့ဆိုလို့လဲဆိုတော့ရှင်းပြလိုက်ပါလားကျမပြောမိငားရဲ့စာအုပ်ကိုဖွင့်ဖတ်လိုက်ပြီဟုတ်လားမိငားရှင်းလို့ဘာမှပြောခြင်းရှိဘူးရှင်းစာကိုဖတ်ဖို့အရေးရှိပါဒါပေမဲ့ဘုံပြောပြီးတဲ့နောက်ပိုင်းကျမစစ်ပြီးပြန်ရအောင်အဲ့ဒါလည်းရှင်းကြောင်ပါရှင်းရရှင်းစာအုပ်ကိုကျမဖတ်မှာအရန်စိုးရင်လည်းမလားအဲ့တော့စာအုပ်ထဲမှာဘာတွေပါလဲဆိုတာကျမသိဖို့လိုအပ်တယ်လေအဲ့ဒါကြောင့်ပါအဲ့ဒါပဲမင်းမိမလေးအဲ့ဒါငါစာအုပ်ကလွတ်နေတဲ့စာမျက်နှာတွေမင်းအကြောင်းထည့်ရေးဖို့လိုအပ်တော့နေစမ်းမအောင်မင်းဘာဖြစ်လို့ပိုင်းရှင်ရဲ့ခင့်ပြုချက်မရတော့အဲ့ဒီလိုလှုပ်လိုက်ရတယ်ဖျက်ပြမယ်လေရှင်ရဲ့တဖက်သက်ဆွဆွဲချက်တွေကိုမိန်းကလေးတွေအားလုံးရဲ့ကိုစားကျမတက်ရောက်ထဲရပဲခြေဖြတ်ချင်လို့ပြီးတော့မိန်းကလေးတွေနဲ့ပတ်သက်ပြီးတော့ရှင်ထင်တာတွေမြင်တာတွေဟာမှားပါပြီလို့ရှင်ကိုယ်တိုင်ဝန်ခံတာကိုကြားကျင်လို့အဲ့တော့ရှင်နဲ့ကျမနဲ့အလောင်းစားတစ်ခုလောက်ကြရအောင်မိစမောကိုနဲ့မင်းနဲ့ဗာကိစ္စအလောင်းစားလို့ပါကိုစောက်ထဲမှာကိုရေးကျင်တာရေးမယ်ကိုရေးကျင်တယ်လို့ရေးမယ်အမသူ့မှာမှမထိခိုက်ဘူးမင်းမဟုတ်ဘူးဆိုလို့လေကောင်းပြီလေဒါဆိုလဲရပါတယ်ဒါဆိုရှင်ရေးထားတဲ့အကြောင်းအရာတွေရဲ့အောက်မှာချွင်းချက်ရှိပါတယ်လို့ကျမရှိမှထပ်ဖြည့်ပြီးရေးပေးမလားဒါဆိုကျမကျေနပ်မယ်ရေးနေလုံးဝမရေးနေငါဆိုရဲကောင်လည်းသူများခိုင်းနေမလို့တော့ကဲအဲ့တော့မင်းကုနာတွေ့ဆိုတော့ဆက်လိုက်ကြအောင်မင်းပြောတဲ့အလောင်းစားဆိုတဲ့ကိစ္စကိုစိတ်ဝင်စားတဲ့သဘောတူတယ်အဲ့တော့ဘလို့အလောင်းစားမျိုးလို့ရှင်းလို့ရှူးရှူးလေးပါမနက်ခံကနေစပြီးတော့ရှင်သွားတဲ့နေရာအတိုင်းမှာရှင်နဲ့အနည်းဆုံးမှာကျမရှိနေပြီ။ဒီတော့ရှင်ကျမကိုစိတ်မဝင်စားမိအောင်ရှင်ထိန်းရမယ်။ဘယ်လိုလဲ။ဖြစ်တာရောသိဖြစ်တာ။ကဲဟုတ်ပါပြီ။အဲ့ဒီအလောင်းစားအတွက်အချိန်ဘယ်လောက်လဲ ?6 လဆိုရင်မိန်းကလေးတစ်ယောက်ကိုစိတ်ဝင်စားမိဖို့အတွက်လုံလောက်မလား?ဒီမှာပြန်ရသေးဝင်းကုန်မနိုင်ပဲလို့ပိုင်တွက်နေလားကျမဘုရားမှာရှုံးနေဆိုတာဘယ်တော့မှမရှိခဲ့ဘူးရှုံးနေလို့ထင်ထားတဲ့ကိစ္စဆိုရင်လည်းကျမဘယ်တော့မှမစားအဲ့တော့ရှင်ရှုံးရင်ဘာလုပ်မလဲဆိုတာစဉ်းစားထားလိုက်တယ်ဟုတ်ပြီရှုံးလို့ရှိရင်ရှုံးတဲ့သူကနိုင်တဲ့လူရဲ့ရှေ့မှာကိုညံ့ပါတယ်ဆိုတာဘူးထောက်ကောင်းပါပြီ။အဲ့ဒီလောင်းကြီးကိုကျမလက်ခံပါတယ်။ရှင်ကရှင်အတ္တအတွက်ပြိုင်တာပါ။ကျမကမိန်းကလေးတွေအားလုံးကိုကိုစားတိုက်ပွဲဝင်တာ။အဲ့တော့အမှန်တရားကျမဘက်မှာရှိပါပါ။ Yeah, ကိုထင်ထားတာထက်တော့တကယ်ကြီးတကယ်ကြီးပြီးကြောက်တာ။ဟုတ်ပြီလေ။နောက်ဆုံးတော့မိမမိမကိုဘကတော့ရှင်းတယ်ဒီဘာတွေပဲလုပ်ကြလို့ပြောတယ်စိတ်ရတာဘာလို့လဲဆိုတော့မင်းရဲ့လှုပ်ရက်တိုင်းဟာပြိုင်ပွဲမှာအမြင်စားဖို့အတွက်ကိုတမင်ဖြားရောက်နေရဲဆိုတာကိုကူရဲ့ဂျူတိအဲ့ဆိုရင်ကိုရဲ့ပြိုင်ပွဲကိုစားရနော်
ง่าเหรอเปียวกูไม่เปียวจริงหรอกเปียวอีเปียวจริงแล้วไม่เปียวแน่หรอเฮ้นะง่าเหรองาเดียวแท้ซ้ําแท้ฉันแหละมาลุกไปดูเนี่ยเลยตะคู่ส่วนเนเน่เล็กๆเนี่ยซ้วยออกมาอะไรบ่เปลี่ยนเลยกูไม่อยากดีเหมียวละสั่นแล้วสิถ้าพักก็ซ้วยออกแล้วก้าวหน่อยเปียวหาก้าวเปียวไม่รู้แกเปียวหาเปียวมากูเกษาเลยเนเน่หนีตอนในเกษาอลองซาเกษาเปียวออกมา กูเนี่ยเบรนว่ามายันยูยันซาไม่ใช่หรอกบ่รู้อลองซาอีเลวอ่ะเด้เตี่ยวเนี่ยเดี๋ยวอลองซาเลิกเด้สรว่ายันยูยันซาชื่อบ่รู้ว่าอ๋อนายชงชื่อบ่ไปเลยอลองซาไงรู้นายอ่ะแม่เอียเลยอ่ะไอ้ห่ากูก็ไม่ผิดไหนล่ะบ่รู้ผิดไหนอ่ะมานี่ไม่ซึ้งซ้าจริงนี่เนี่ยตูเนี่ยหลูจิไม่ตุ่ยอูเตเป๋นเนี่ยตูว่านี่โหสิ่งวินซาล่ะอ๋อซวยแล้นล่ะอ๋อนี่หลูทั่วก็ป่ะบ่รู้หลุ่มมาเลย งั้นน่ะแม่เปียวบ่ห่อบ่แหละนี่น่ะแม่เปียวบ่โหตะเกเรลูกตู้มายี้ซ้ายไปสินี่นี่โซ้แล่นหล่าเนี่ยบ่รู้เล่นเลยตู้มายี้ซ้าลงว่าบ่สิมาติมาเตช้าติถ่ายให้เปียวไอ้เตช้าหลงนี่โหว่านี่บ่มีตัวยอบ่รู้เล่นเลยเอ้ยโหดเต้ยเลยบ่ซ้อยมาเลยฮะแม่มาสรว่าชอกจ้าฤทธิ์แท้ญาติมานัดซะตาบริยามาลีซะตา นี่หนูเรียนข้าตั้งแต่เจนี่ลงหนูอยู่บ้าไม่รู้อะไรสิเจ้าอายุอะไรสักอะไรยังเปล่าจ้าเว้ยบ้าไม่รู้เลยเปล่านี่กูเนี่ยนายเล่ย์แม่รู้เท่าไหร่ฮะเชื่อนะพี่ว่ามึงจีท่าเรานี่ต้องให้เสวยสามมือมาช้าเอาชูบี้ไหม ก้อนนี่เลยแกมาคนนี้ต่อจะมาเปลี่ยวเปลี่ยวว่ากี่สัตว์ทีนี้ฉันเนี่ยจะมาล้างซาเลิกทาร์ไรเปลี่ยนไว้ซาเรนี่เลยอะไรจังซาเลยทาร์บ้ากูด้วยก็เลยปรมาอุ้งนี่ไปพี่เปลี่ยนเอาซุ้งนี่ไปพี่เปลี่ยนบ้ามาทุจริตแล้วมาพูดไม่เนี่ยล้างซาไม่เลิกเห็นเอาอะไรดีใจไหมล้างซาเลิกนี่แหละดีใจมาเลยเอาซุ้งกว่าปีตัวอะไรดีใจไหมเนี่ยบ้ามาทุจริตแต่เลยเปลี่ยวไม่จีบอะไรเลย จะมาจ้าทีนี้ฉันอ้อมมือเลยตะคุจ้องจ้องมาวะเปลี่ยวไม่จีบอะไรสุดแล้วสกาวกูว่าเปลี่ยวมาวะเดี๋ยวผมไม่อยากกูอ้อมอ้อมบาลุนไหนมาหมดเลยเดี๋ยวฉันน่าทางกูนี่ตัวจะมาฉันใจเด็ดช็อกเลยตะคุฉันไม่ซีชิวฉันเอาปูไปเลยไหมฉันซาบูด้วยเลยก็ไม่รู้จริงเปลี่ยวตัวไม่ไปอยากมันซาจ้ะฉันรู้จริงจริงไม่รู้จริงฉันชิวยาวหลายเลยมากูนี่ตัว ได้ไหมเนาะ
ตัวเนี่ยเอาจ๋าเอาเปล่ามาเลยสิงูเหลียวนี่ตุ๊ตาจ๋าเนี่ยอเปียวนี่เป็นหน้าจ๋าไม่เสร็จไปมายามมาหาลูกเลยไม่ต้องไปหาหนูไม่เอาเปียวแค่เปียวแต่ต้องใส่จ๋อนี่แล้วลงว่าไม่ดีเลยตัดต้องมันจบไปสิดิอะตัดจ๋าใส่จ๋อพ่ออีจ๋าเนี่ยนี่ก็ท่าไปอ๋อตะนี่ตะนี่กูกูตุ๊เนี่ยเอาไปไล่ยามมาแล้วไม่มีโอดาไม่เปียวนี่ก็ตะกาพ่อไปมาแล้วไม่พ่อไปนี่เอาใจไม่รู้อ่ะดิกูแลชี้ลามาหมดเราแลชี้ลา
นับไปมาไอ้ชัปโปเนี่ยหายอัญญาอีเว้ยพี่ป้องชื่อสังเอาไปรู้เยอะไรจ้ะเลยนี่มันแค่มาแล้วเหรอมาเที่ยวไปเที่ยวไปเที่ยวอาเป็นไงอ่ะไปกันจับดิอาจารย์เพื่อนเสี่ยวเปลี่ยนมาบ่มีสิ่งนี่คนนี้เม้งเลี้ยงสัวมีเตี้ยเตี้ยเหรอเลยเตี้ยเม้งเลยมาอ่ะอยู่สิ่งเลย ดาเดดี้อัพเลยมามาเดือดตอนเนี้ยอภิวันยีซ่ามาตะค้ามาบ่ทาบ่ล่ะเพียงเนี่ยดาวยีซ่าท่าแหละอัพบ่ยีซ่าช่าแหละอัพอะแล้วอ่ะใจเลยเปียแท้ๆใจโคยยีซ่าช่าเนี่ยเนาะแต่บ้าไม่สวยไปช่าเนี่ยบ่ปูอยู่น้องจะเจ๋งด้วยนี่บ่รู้สิ้นหน้าหาเลยอะล่ะรอนี่นูให้อกูนี่อยู่บ่โดดเลยมั้ยหาโหลอะลูกชินตู่หน้าก็ต้อนให้ตัวอะมะลีพะยาพะยาเฮ้เนี่ยบ่ได้ล่ะ มาจอกเด้อฮะนี่อ่ะแหละอ่านี่นอกกูนี่อยู่มั้ยรู้เว้ยเปียว่ะดิมาเล่ามั้ยมามาเปียว่ะดิเนี่ยมาจอกไม่ติดอยู่เลยฮะโหเขาจะตุ๊กหน้าเอาตั้วโหลเล่นหลูอ่ะเลยง้าเอาเน่แม่ไปแล้วตะอ้าแผ่ไปแผ่หน้าเนี่ยอมลีตะซู้อยู่เลยนี่กูโลนน่ะง้ากูโลนน่ะเรามาไหนจะจอกพี่ว่ะอ๋อดาแม่นี่โหตัวอ่ะไม่เมียนมูเลยฮะอ๋อดาแม่ไม่ตะหน่าไม่ใช่ป่ะอะกูอ่ะง่ารู้อ่ะตะอึกสุดแล้วลงมาเว้ยเล่ อ๋อดาแม่นี่โหตัวอ่ะไม่เมียนมูเลยฮะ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 อ๋อดาแม่นี่โหตัวอ่ะไม่เมียนมูเลยฮ
ไม่ใช่นาจีดีกว่าเมนลีเดียมาโกสีไว้เนี่ยชิ้นนี้เวียนยาวนะเจ๊ดีอ่ะอ่ะทุกข์ไม่อยากมาเนี่ยไม่อยากกินหรอกเลยเลยมาไม่ปล่อยเปล่าเลยงานเนี่ยมาไม่ต้องไม่ต้องกล่าวอยู่ว่าไม่ต้องงานตัวก้าวหมันอะไรก็ว่ามึงเนี่ยเราไม่เนี่ยเนี่ยเนาะไม่ชอบนะชอบนะสิ่งที่เป็นมันนี่เลยเนาะไอ้เราฟาสต์ไทม์ว่ะปัจจุบันต้องจริงกูละงานมีไม่ทันอะไรงานว่าเนี่ยนะไอ้ที่อยู่เลยเนี่ยผมเนี่ยมาท่องเก็บมีอ่ะมาเ
ยูเรียไม่มาเสร็จเลยอ่ะยูเรียไม่มาเลยอ่ะเราเลี้ยงตัวมาต้องกินเลยแล้วที่ทุกบ้านเสร็จลงไปสิเราไม่มีที่อะไรเลยที่อะไรอยู่เนี่ยบ้าไปที่บ้านลงไปต้องกินมาว่าสิที่อาจจะมาขายดีแต่ที่นี่นี่วะใครจะได้ที่ที่นี่มาจะมาใส่เลยเอาไปกันเสร็จมาเลยโอ้กันเสร็จไหนก็เลยสอบไปสิเลยต้องเดี๋ยวต้องมาทำไมโอ้คนวายอะไรยิ้มอะไรอยู่ทำได้ที่ไหนของสิ เขาบอกแล้วใช่เขาบอกแล้วใช่เลยว่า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 เขาบ
ชอกโกแลตชอกโกแลตชอกโกแลตเนี่ยชิคกี้พายชอกโกแลตเนี่ยมันมีเยอะแยะเลยครับอ่ะถ้าเราไม่อุ้มมาปิ้วกว่านะพี่เพชรถ้าเราขึ้นไหนขึ้นไหนเยอะๆแล้วยิ่งเผาจะจับต้องทำไมอ่ะโอเคอ่ะไม่ต้องดูอย่าบอกนะพี่นะโยโย่เนี่ยยิ่งเสียยิ่งเสียเนี่ยดูชิบไม่ได้ดูนี่เหรอเอาเต็มมาเอาไป ยาวพี่ตัวบาบีพี่เจี๊ยบบาบีเจี๊ยบไม่แม่ไม่แม่ไม่เลยเพี้ยเกลือลงเลยเฮ้ยว่าอะไรเราไม่รู้เวสินาจีดีกว่าที่แม่ที่มาไม่ได้ตัวเสียงมันก็พี่แม่สโลงานเล็กตัวแต่น้าลูกนั่งไม่ตัวอะไรเฮียไม่เล่าเธอโพสเก็บพี่อยู่มันสิวะแต่น้าเนี่ยเดี๋ยวว่ามาพี่นั่นสิอ่ะตามไปเด็ก อุ้ยอุ้ยอุ้ยเฮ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 
ไม่ใช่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 ไ
先收了啦，这么收来嘛喂，收到伢手上是吧？我也弄收了，阿妹，第一别打了。呵呵呵，什么伢玩呢？什么哎对吧？是哦，没就该看着我，他们就木一人伢。嗯，我骗路。我先接送江边前的表了，我没拿回来。这卡里咋回事嘞？哪么来这样骚啊嘞？怎么表现去了？我哪么同流子？但是路线嘞，怎么表现自噶？我哪条来路线？谁问咱们怎么说了？你来了，怎么多他来么过？哈，表，没找到来的名利呗，该表没把表进。哦，前面稍稍的是上北京啦，路。哈哈，为啥子的哇？没故事哟，那真老无聊，没人用的。过了两天上北来了嘛啦。满大表啊，没古钱的故事，我拿来你俩的呀。过这到新闻啥子么搞的哟？表还没收，可累到散了。哎，可累死了！我先跑了，我没用了。哈哈，自家的伢又表完嘞，明天过年两三楼他来请，比我会留啊的，喏，恐怕啥也是的。啊，啥说的呢？这妈我讲奶奶啥个呀嘞？先生哪几把？好的，哪的钱对门的？哪的钱没有够，没有判别。这么的路是哪他嘞？我毕业了，今年龙王，这么怕老没说了，就没表他了。现在爸妈就要变成老没有的，而我没得呀，俺奶有的路面骗你们啦路。什么表？你自家有对姐姐姐姐什么表呢？我给表妹姑把老钱嘞，表。表表没的，哎对了，这么那得卡把老没说了，现在就表表他着呢，先拿他喏。那潘家都是，先是有 A 里的车，那上铺位进来。哎，现在这么的，因为呢，怕没上了。啊，这么先有那上铺。比较好啊，没拍的呀。什么路径嘛？这么北京来的？这么路径哪是人嘞？像安徽的。北京那些个事了，养肥马呗。真可怜了，都抱他呢。什么个酒店变成这些，变成他来抱。这嘛咯，那番家都是先是有爱你的这天，下昂那上铺回来没呢？大伯哪个来的？这嘛风车来的？刚那家伙过来的。啊，但是没有表啊，表娘的你生活咋了？好了，哎，好的，这样，表啊，这偏偏呢，没人喜欢呢，我们都不爱拿呢。哎，好的，我连俺们六千八五都表了，哎，你这台俺都过来拿表没？嗯，都过来拿表没？都过来拿表嘛了，没比我挂。哎，哎，俺来身上捡的呀，他们俺身上嘛的，都真的你那老乡拿来没？我听你的。俺都哭了，身上没泥多。现在渐渐的融啊，都要烫脚的，没人问问多了。哎，你的肩胛了，没人都要烫脚的，没人问嘞，没人喜欢的，说真难。给，没得身上的。哎，我这刚表上没收，骗来的。哎，这都老没有啊。今年真的融啊，一年一米没穿，一年嘛没你没有，那是都不留了。大伯伯，没一年一米没穿，都不留了哪边嘞？都过来过家了，一年我回来没毕业嘛，我。他们一路来这吃家乡鸡，他路没压平，我谢嘛，我妈的也谢他了。哎，你不留外这边，今年这内容啊，一年了，一年没抽，一年嘛没你没过。哎，他我嘛都不留，你那家伙为哪么来说啊？都是我们上级家了。他就不弄了。嗯，你那他妈老板还是我，俺那俺不身上的。俺多少级啊？多少级？
နေ့လူကဒီနေ့တနေ့ကုန်အိမ်ပြင်ထွက်မဲ့ပုံမပေါ်ဘူးခင်ငါသူမဟုတ်ပါဘူးကွာအော်အရေးကထားတာကောင်းနေပြန်ပြီနင်းနဲ့ပတ်သက်တဲ့လူကနေ့လူပေါ့ကဲပါဟဲ့နို့ကလည်းငင်းနေပါနဲ့ပြို့နေတော့ဒီနေ့တနေ့လို့အပြင်မထွက်ဘူးဆိုဘယ်လိုလုပ်မလဲဒါငါ့ကိုပြင်ညာပြတာဟာကိစ္စမရှိပါဘူးသူလည်းနေတော့ငါလည်းပြို့ပဲဟာသူပဲရှောင်နိုင်မလားငါပဲရအောင်ဝင်နိုင်မလားဆိုတော့ကြည့်ကြတယ်နေနဲ့နေတော့လေကလေဘာနဲ့ดูလဲဆိုတော့လေယောက်ျားလေးကစားတယ်ဟာလေအင်းဟောကြောက်တော့ကြောက်တော့ရိုက်တာကွတ်ကွတ်ကွတ်ဟာမဟုတ်ပါဘူးဟိုအကွက်ကလေးနေလေဟာဩသိပြီမိုနိုပိုလီနေအကွက်ကလေးရှိပါမိုနိုပိုလီဖြစ်မလားဟာဒါဆိုကြားပဲရှိတာတယောက်နဲ့တော့စားတာလေကြားကြားဟုတ်တယ်မတယောက်နဲ့တော့စားတာလေကြားလည်းမဟုတ်သေးပါဘူးအဲ့လိုမျိုးပဲလေဩနင်းကလေ chess ပဲရှိတော့အဲ့ဒါဆိုအေး chess မေးလေမေး chess ကြောင့်မသိไอ้แชสโทราโลเว้ยเนี่ยแหละดิบ่าลงมั้ยซะตู้โจบยอตู้อ่ะแหละบ่าดิลงมาซินซาเนี่ยมารู้เบลูเลยบ่ามาบ่เปล่าแล้วเนาะเอ้ยถูกแล้วฟิวนี่ตอนนี้เนี่ยตะเนี่ยไอ้เนี่ยไอ้เนี่ยมันนี่จะสิเป็ดพี่เนาะเป็ดป่าวรางาตัวนั้นครับตัวนี้ตะเนี่ยเราอะเพิ่นทับกูซะหารู้ติดท้ายเองหาไอ้เนี่ยต้องพาลงมาเลยสุดแล้วตู้อะเพิ่นมาถั่วๆน่ะเนาะเดี๋ยวอ่ะครับเดี๋ยวนี้ฉันน่ะครับこれだ。これだ。これだ。これしいだ。え？あ、いや、あの、あの、もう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 、今こねぞ生投入わめ。は?こねぞ髪を生投入わめ。そうで、邪魔で嫌わんまぼ、髪。ああ、びっくりしてわ。一緒、髪だと。こ今、さらいがね、パンで投入れ。あ、こねぞは生投入、あいかけ。入わめ、あらを言うだ。おー。髪すじとパンでかーままだ。いね、じろ血にまらえ。他ပြောလက်ချက်ပဲနေမှာကွာဘာလို့မှာတော့ဘလို့နီးနေဝင်လာမလဲဘာလို့စားရရတာကွာဆိုင်ကပို့ရလို့လူတိုင်းလုံးတက်တာပေါ့ကွာဘာလို့ကွာနေတော့အိမ်ထဲအိမ်မှာမဆိုတော့ပြူလက်ကြံရမ်းဖြစ်တော့စားတိုင်းကပို့ရတယ်ပေါ့ဆိုင်ကလေးတွေကွာကလေးကွာယူစားနေရတယ်အဟုတ်ပါပြီကွာဟုတ်တယ်ကွာဒီလိုလေကွာအထဲမှာပါပါတယ်ဆိုတော့တိနေတာအဲ့ကြီးပဲသူဘောအဲ့ကြီးအစ်စ်လေးကြည့်ကျင်လို့ဟောကွာလာလာလေရှင်မွေးလေးပါလေကွာပေါ့ပေါ့ပေါ့ငါရှင်မွေးနဲ့ရှူကျင်တာကွာအဲ့ကြီးရှူကျင်တယ်ဒီမင်းသားမျက်စိမိုက်တာပဲလို့ဖိတ်တာဖိတ်တာပဲဖိတ်တာပဲဒီမှာတော့ရှင်မွေးနဲ့ပြန်မှာပေါ့မွေးရမယ်မွေးHa ha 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 ha
那边的事情，现在都。好啊。好在。是哦。现在这样的好办了。现在人家是那样的，这卡里都碰，再没再不，要不把路问你呢。 你好，弟弟在江阳，你把路给我。你的口，妈拉上边的线路线都包扎了，走路线。哪个口在呢？先不必的包扎没，这个英语的线路上边怎么？好嘞，没得眼睛，我养伤路比前面好了，别用了，这个路没得了。嗯嗯。 是哦，怎么过来我背吗？爸爸，不录，不录表来的。好，现在哪能靠他家进来，所以拿来怎么他不要嘛不？那潘家人是我，这个印尼的财务，怎么过来我背没了？哈，哥拿了哥没有，你让爸妈背了，你话对不？哥来哥，印尼财务背的路了，没有没潘的了。 你看的，他们，你看哥，小辈人咯，他们在那里看的多，俺都不能留那样子，喏。老家嘛，哥虽然哥啥么办，爸妈没在。谁吃完过年多？怎么嘞？先谁问咱们给啥牛嘛，随便捞钱。留个皮皮吧。 那潘家路线，先用这个英语的台，他妈不然路边的台子上。啥玩意儿？兄弟，他妈刚才那个，刚才那个。哟，hello。 别人没那盘说，第二个，明天呢，这里爸妈们住家的吧？哎，我第二说，公公不公平，上级的呀。俺说，都表面表来，但是楼里面，兄弟，你懂？没，先靠你了嘛啦。哎，我他妈嘛，全部的俺欧姆表里，就俺里面，我谁他妈听的？对啊，没有过来呢，我背我们说，兄弟。哎，我不老妈妈偏爱你啊，兄弟都。 弟弟看到没奶嘛？弟家的瓜地啊，哎，咱们古老些人要，过过来过家，老五辈们做，没有我们那样子，我们这多年来刚撇过来。你多呀？没，过去也啥味？这跟啥那个，就我们来呢。嗯？表都冇，阿弟的。对啊，像谁的样子？没有，我背的，啊？没表现上进，还表了屁股撇。 你告诉他们说，现在俺家给我们说三个多，多谁在养伤，没多他们说那不一般，我现在都回来俺没比过，你知道不？现在，咱们俺在咱给三个多，我送去比的。哎，都表来的，俺哦，哎呦，老家那边说呢，去酒吧里面，俺小妹说呢，站那块。啊，那个，没奶奶小那头都不谁问啥的，不啦？你都讲的，他拉来搞啥？吃不喂，对吗？ 啊，谁问啥？都做了表啊，这我谁问啥？都也了解的嘛，谁问啥？我还记得都把路边那路名，俺都已经看不少年了嘛啦。他们说的，他那些别他们的看不惯了，没几天了，搞些谁不晓得嘛？呀。 电，这么低。好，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 好
ชิจูเลยฮะวิมาชินเนี่ยนี่ตอนเปล่าเนี่ยลิวิมาชินเนี่ยงารู้เรื่องนี่โลมาไม่ใช่มีอะไรเหรอเอ๊ะตุ๊บาลูเนี่ยเนาะนี่ต้องปิสิกว่าเลวชิดว่ะเฮ้ยไม่กูเราเนี่ยชักละเลยโพสต์ก็เลยติชัลเลยเปียจังเก่งเลยฮะเอาบ่าวพี่เนี่ยเอาอยากจะเลยแต่กูเลยปู่พี่ว่าญาณนี่ก็ญาณน่ะก็ตลอดถั่วเลยฮะเฮ้ยเข้าใจเลยใส่กูก้าวเลยลูกสาวมาเฮ้ยงาใช่เลยอ่ะใช่พี่ว่าพี่ดิ ပြောချင်တယ်လို့ပြောပါစေဟဲ့ဒီကငါနိုင်ရဖို့ပဲလေအခုနေချင်းရှိသွားရင်ငါတစ်ချိန်မှမရှုံသေးဘူးဟုတ်တယ်ပြုတ်နေကတခုမေးမယ်နေစိတ်ထဲမှာအနိုင်နဲ့အရှုံးအဲ့ဒါပဲရှိတာလားနေစိတ်ကိုနေပြန်မေးကြည့်ပြီလားအလောင်းစားလောက်တာပဲငါဟိုနိုင်မှုအတွက်ပါစိတ်တင်ငါထားနေအောင်ပါလေနေပြောတယ်လို့မျိုး
ငါစိတ်ကငါပြန်မဲကြည့်မယ်ဆိုတော့တခုပဲရှိတယ်အဲ့ဒါကဘာလဲဆိုတော့သူငါဘယ်လိုမဲမှလဲဆိုတော့သူ့ကိုသိစေချင်တယ်ပြီးတော့သူငါကိုစိတ်ဝင်စားလာစေချင်တယ်ဟုတ်ဟုတ်ပါတယ်သူကငါကိုစိတ်ဝင်စားမှငါနိုင်ရမှာပေါ့မဟုတ်ဘူးလားပြု นี่งาตะคูจ้อมเลยนี่งาเอาลงเซมซัวเนาะนี่งานี่ต้องสิทธิ์ဝင်ซ้าล่ะสิจริงๆเลยสรอกเนี่ยเอานี่ต้องสิทธิ์ဝင်ซ้าเนี่ยหรอล่ะเอองาก็รู้สิทธิ์ဝင်ซ้างาเปล่าไม่เป็นงาก็ไหนมางารู้หลุดท่าได้อลองซ้าด้วยงานั่งจริงๆด่าไว้สิงาตู้โหไหนหมดด้วยสรุปရှင်บายฟรีงาหลุด จม้าပြောပါจม้าပြောပါဟုတ်ပါမင်းကိုဗာလည်းမင်းကဇာခင်အင်ကြီးတွေထဲလက်ဆောင်ပေးထားလို့ကိုယ်เสียကျေးဇူးတင်စရာကြားတယ်လို့လည်းဟုတ်လားจม้าဘုရားမှာမလို့အဖန်နဲ့ကျေးဇူးတင်စရာမပြောတတ်ဘူးပြီးတော့จม้าအဖန်မကြည့်ပဲနဲ့ဟိုတယ်ကိစ္စမျိုးပဲကျေးဇူးတင်ခံရမှာမျိုးမလို့ချင်ဘူးဩကိုဘက်ကအပန်းတကြီးစဉ်းစားထားတဲ့ကိစ္စတခုကိုမင်းဘက်ကလွယ်လွယ် เอริดีกิซาโดนมึงต้องแทงคิวเลยอ่ะอืมอะกูอ่ะแทงคิวแล้วเนี่ยแหละลงๆไปแต่แม้นอกชอบละที่เนี่ยจ๋าโดยเฉยเนาะกูช้องมาพี่กว่าสรุปสกาลนี้ก็เปล่าหน่อยอ่ะไม่ตื่นทาเลยป่ะเนาะถ้าเราไม่ป้ายไว้ดิมึงแม้ก็ใจสรุปเหมียวลินทาลงอย่า กูบอกก็ไม่เหมียวเลยค่ะสกาลนี้ต้องมาดาเราชินตัวเว้ยดิอะคือจะมาสัตว์ตาရှင်โอ้แล้วถ้าเลสซองนี้ตะคูทับไปจริงโหลทับไล่ตาเลสซองดาเลยเลสซองแม่บาเลสซองทับไปจริงนี่โหลจะมาบอกมาตะค้ามาไม่ไปบุเลยเลสซองนี้ ရှင်စီးဖို့ဖက်နဲ့လေးတရံလေးဖက်နဲ့ဟုတ်ပါတယ်ကိုနေတော့จม้าစိတ်ကူးလေးတစ်ခုရလိုက်လို့ပါရှင်ကအညိုရောင်ဆိုရင်ကြိုက်တတ်တယ်မလားจม้าဈေးသွားရင်ねရှင်နဲ့လိုက်မဖက်နဲ့လေးတရံတွေ့လို့ရှင်ဘေးကြီးစိတ်ပေါက်သွားတယ်ဒီကောင်ဒီကောင်ခဏခဏခဏကိုအညိုရောင်ကြိုက်တတ်တယ်ဆိုတာကိုတန်ဟန်ကြီးစောက်ထဲမှာ ยีท่าไม่รู้มันตีเลยสว่าท่าเลยป่ะกูพะนัดไซด์เบลาซี้เลยสว่าเรากูสอบทําไม่ยีท่าตีจ้ะเลยกูพะนัดนัมเบอร์เบลาซี้เลยสว่าไม่ตีหรอกอืมจม้าရှင်ทินตะละไม่แน่อูสว่าရှင်ตีบ่ก้าวมาไอ้คนนี้ตอเอ้จม้าเปียวๆมั้ยเนาะရှင်อ่ะอยากกะงาไปရှင်ละมาแล้วရှင်ไม่ทินเลยเฮ้ยอ่ะทาวอ่ะ อือหืองาไปชิ้นละมาแล้วสิเดี๋ยวอ่ะพนัดซิมั้ยส่วนเนี่ยนัมเบอร์17แล้วสิชูพนัดซิมั้ยส่วนเนี่ยนัมเบอร์53แล้วสิเป็นไงเข้าป่ะเนาะฮ่าปิ้วเมียนเลยเมียมาเดียวลงบ่กาวเนาะดิหึบ่ผิดหรอเมียมาเดียวตีตินตีไถ่ตาดิแทบโผล่วีมีตีบ่ผิดเลยเมียลีลาเอาเนาะ ရှင်မိမတို့အထင်သေးရစကားအခုရပြောရုံမဲ့နော်စောင့်ကြည့်လိုက်ပါလေရှင်စီကိုဖက်နဲ့လေးတရံကျွန်မဆက်ဆက်ပို့ပေးလိုက်ပါမယ်ဒါပဲနော်ရှင်ဖုံးချသေးဘူးလားမင်းတခုခုပြောဖို့ကြမ်းနေသလားလို့ Sorry,
ောက်ကြအောင်ပြောရမယ်ဆိုရင်လူပြိုကြီးတူတာကြောင့်နဲ့အပြိုကြီးပြုံးနေတာကြောင့်မိတ်ဆက်ပေးမှရမှာဘာလို့လဲတော့ပြောခါပြောမရဘူးပြောထပ်ပြောအသက်30ကျော်နေတာလုံးဝမတည်နေဘူးအသက်30ကျော်ပဲရှိသေးတယ်အသက်60ကျော်ဘိုးကြီးကြာနေပြီးသားထားလိုက်ပြီးတော့တနေ့တနေ့ကိုကိုကိုသူများကိုပေးလိုက်ရမှာနှမျောတာမဲပြုံးဒီကောတကားဖွင့်ပေးမှလားမဖွင့်ဘူးလေကြိုက်မဲ့လူကလေအခုလဲရှိလာမှာမဟုတ်ဘူး။နောက်လဲရှိလာကြအကြောင်းမရှိဘူး။ကောက်ဖက်ကောက်ဆစလူကဟောင်းနမတော့တငယ်ချင်းတို့ခေါင်းစင်တက်ပြီးတော့နောက်ပွဲမှာအဲ့ဆက်ပုံနေဟာရအများကြီးပဲ။ဒီပေါင်းရှင်းစကားကဘယ်လိုပြောလိုက်တာလဲ။ဒီမခံရမှာလို့လို့ဘာဖြစ်သေးလဲ။ဘိုင်းကောင်ကြောက်ပြီအညာကိုစီယောပြန်လာပါပြီစီနေ့ကိုဒီမိန်ကလေးဆိုအမေတည့်ရတယ်တည့်ရလို့တည့်ရမိန်ကလေးမောင်ကယူစီလေးဒါဒေးတင်အပ်လေမမလည်းတည့်ရကောင်းတယ်အပြုံးကရီးစားမောင်ကတစ်ခါမှမထားဘူးလားပြုံးနေဒါရီးစားထားတဲ့အပ်မဟုတ်ဘူးရီးစားရှားတဲ့အပ်ဘာလို့အားကြိုက်လဲတရားခံရတာကြိုက်ကိုကြီးရီးစားရှားနေရနော်တပတ်မိတ်ဆွေပါရှာနေအောင်မဟုတ်ဘူးမင်းနာရောင်းလိုက်တိုင်းမင်းမျက်စောင်းလေးတည်းအကြိုက်တော့လည်းကြည့်ရရှိရပဲချင်းနော်နေနေချင်းကဲမင်းရဲ့နာမနေတော့မယ你怎麼有帶關你啦哪麼麼有請你的臉色那也沒老你沒把憂他請你的臉色請你的臉色請你的命啊請我來到不波那လည်းနေဝင်ခံချင်နေမှာဝင်ခံမှာဖြစ်ကုန်ပြီ။ဟောဟိုပြို့ချက်နေပြီဆိုတာလေအဲ့ဒါဝင်ခံတော့မှာလား။ဒီစမောဘာလို့လုပ်နေလဲ။စကားပုံတော်ရှိရတယ်ကွာစိတ်စိတ်ငြိမ်ချင်းဟာဝင်ခံချင်းလေ။မင်းရောက်ကလေးကငါတို့မင်းကိုကြည့်နေတာ။ဒီငြိမ်သက်သိစိတ်ညာ။အဲ့ဒါဆိုတော့မင်းမှားပါပြီ။မင်းမေးတဲ့မေးခွန်းကငါမဖြေပဲညှိနေမှအဲ့ဒီစကားပုံတိုင်းကြုံပါပါ။အခုကငါဘယ်ကညှိနေတာကိုမင်းကလာမေးတာဆိုတော့ငါဝန်ခံရမယ်။အဲ့ဒါဆိုအခုထပ်မေးမှာကွာ။မင်းပြို့ချင်းနေမှာ။ချစ်တယ်ဆိုတာထက်စိတ်ဝင်စားမိသွားတာသိကြပြီတနေ။အလုံးမဘောကွာယောက်ျားဆိုအမှန်တိုင်းဝန်ခံရရဝန်ခံလို့လည်းမရတော့ရောင်မင်းကငါတို့ရိမ့်မိနေကြားလာအနေကြဆမ်းမောင်မင်းတော့လည်းငါတော်မပဲငါ့ကောင်ကတတိထားမိရ24နိုင်မပြည့်သေးဘူးမင်းကဘယ်လိုလုပ်ရိမ့်မိလဲမင်းမသိပဲမှငါတို့ကရိမ့်မိရယ်ငါတို့ကမင်းကိုချစ်မင်းတပ်ပြောတာမင်းတို့နှစ်ယောက်ချစ်သူတွေဖြစ်စေချင်ဟုတ်တယ်ကွာမင်းတို့နှစ်ယောက်ဆိုတိတ်လိုက်မှာဒီလားနေပေါ်မင်းတို့လိုက်တယ်ပြောအောင်တိတ်ပြိုးဆိုတဲ့ကောင်မလေးကိုမင်းတို့တွေ့ဘူးဘို့လို့ငင်းတော့မမြင်ဘူးပေါ့ကွာဒါပေမဲ့ခန့်ညံ့ညံ့လေးကမဟုတ်တာတော့တေးကြရအောင်အဲ့လိုညံရင်ထက်ထက်မြက်မြက်ရှိတဲ့ main ကလေးနဲ့မင်းကိုချစ်သူဖြစ်စေချင်လို့ငါတို့ကစီရင်တာနဲ့မင်းကိုပြောပြနေတယ်ငင်းတို့စီရင်တာတော့ငါနားလိုက်ပါတော့ဒါပေမဲ့တော့ငါတေးချာပြောပြမယ်နော်ဘာကုနာသူ့ကိုစိတ်ဝင်စားမိသွားပြီလို့ဝန်ခံတာသူ့ရဲ့လောက်ရည်သူ့ရဲ့စိတ်ကူးစိတ်တန်းကြီးဘာပေါ်မှာဝင်လာတဲ့လမ်းကြောင်းနေရအေးကိုပီပီရှိလုံးလုံးအဲ့ဒီပုံမှာငါစိတ်ဝင်စားမိသွားပြီလို့ဘုံထင်တယ်။ချစ်မိသွားပြီဆိုတာကိုပြောဖို့ကတော့စောရသေးတယ်ကွာ။အဲ့ဒီစကားကိုသူ့ရှေ့မှာဘုံခံဖို့ဆိုတာပို့ပြီးတော့စောရသေးတယ်။ဟဲ့။အချစ်မှာစောလို့မားတယ်ဆိုတာမရှိဘူး။အေးနောက်ကြလို့နောင်တရတယ်ဆိုတာရှိတယ်။နေတမောင်ရအောင်။မင်းကဘာတွေကိုတွေးပြီးတော့ဘာတွေကိုအချိန်ဆွဲနေတာလဲပြောစမ်းမောင်။တွေးရမယ်ကွာ။
tu lu ni tu yang lu yang dia, tu si dia dek palu lu ni dah lah. Dah mahu ngau, anak ya lu mu ni, lu ni dah kan, so gua baca yang mana. Itu, mew aku piu lu ni dek ya dia, tu si dia mahu bawa lu lu ya dek ya mew mahu bu, memang senang TV wah. Si mew dah bawa ni, memang kiri dia kat tengah aja kan, mew nak cengkam.你叫黄瓜，炒辣熟了，青椒和卤啊的。哎，你知道吗？他妈的，妈的是吧？乖乖别别皮薄了。哟，妈的，你咋这样嘛？好呀。嗯，你阿来哩，真正的没哩。你话估计嘛，你做他们身上面的，不讲做身上嘛嘞。 哟，你阿罗阿姆哪里呢？阿姆哪里学生？你谁家妈把你骗的嘞？哪里搞的呀？哟，俺这地方买的便宜。你到谁家买的便宜？俺这地方罗的。你到啊？你什么啥玩意儿的？别说嘛，我看到你那么好看了。俺这里，你别看老乡些咯，啥来往嘛呗哩。 我那边不还比妈妈比的啦，一路嘞，你妈就在外面待着，好点不？挨着了你爸妈不嘞？你老爱表，俺说别话过。好的，操了个别个嘛，你有你的老王生活咋子样？俺就老路样，太当老来去的。哈哈哈！哈哈！到那边，我生活变化了。啊？我不是嘛，俺老了呀，讲话，俺都偏要那里不听嘛，俺想说的呢。 俺家说现在老妈给啥了嘛？俺队长这么巴了。俺是你想当马虎，是不是？俺过去嘛，小奶奶那头，俺都偏要那路去嘛，俺想说的。等下老二，你到俺屋头去嘛，俺家没得了吧？对，你要把路里头去，队长家了的，老多俺路边那边没路。我打了还，你俺来陪那个路走，谁要叫你叫俺去队长了？你我看着嘛。 这个，阿叔，你那里搞不搞？这个也搞的。No，你搞不成，我讲讲呢，我都歪着一转来嘛。你不不玩呢，哎，这都都一个不不的，亏都不管你出了，又来呢哈。你原来是哪个？是哪个？哎呀，有意思，你有意思，对对对，我对对。我来看。哎，不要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 
ฉันดีแล้วตู้เป็นมาเดี๋ยวเฮ้ยบาเปี้ยงเลยอ่ะเนี่ยเมี้ยงก็ตั้วไข่เนี่ยอ่ะเปี้ยงไข่เนี่ยหมดกูอ๋อทุกข์เว้ยนี่ไปซื้อซะเนี่ยดิคราวนี้กูจะเอาตั๋วไปโลไม่เอาหรอกเนาะเอ๊ะบานี่ว่าเนี่ยเราจะซ่าน่ะไม่ซ่าซะมาเนี่ยอะกูก็ซ่าซะเนี่ยอ่ะอันนี้จริงๆเนี่ยถ่ายเนี่ยกูเตียบอ่ะกูบาไม่รู้เตียบเลยถ่าย เอองานเราก็ไม่ทำไม่ได้โอ้งานผู้บริหารตัวเล็กคนนั้นเลยเช่าตัวอะไรกูโอเคนี่กูพิวรู้ตีอะมาพอกูเดี๋ยวนี้ล่าสุดพิวรู้ตีอะเขาเนี่ยตั้งไงจริงๆตอนนี้อะไรสั่งจริงๆ
Hello? Hello? Piu lai? Piu ho dem la piu? Ko de khu piu wang piu? Ho ba re, chuma piu ba. Chuma akhu shin shi ya ka re ya ne chuma sat ni da. Piu? Jesu piu bi shin se ma la ba na lo. Chuma piu ra we na thau ma. Kaung daw nya ba, nong sat daw lo. ကျမလည်းအိမ်မက်မနေရဖြစ်ပါသေးလို့ဆွတောင်းရပါတယ်။ပြောဆိုရမယ့်မပြောစမှာမခံကျင်စိတ်တယ်မာနာတယ်အဲ့ဒါကိုကျမစီမရှိဘူး။ကျမအဲ့လိုဖြစ်မျိုးယူနေမလို့ချင်ဘူး။
ဲဆိုရင်ကျမတို့နှစ်ယောက်ရဲ့ပြိုင်ပွဲနောက်ဆုံးချိန်မှာကျမရဲ့စိတ်တွေကတိတိကျကျပေါ်ပြီးမာကျောနေတယ်မယ်အခုကျမကိုကျမလည်းမယုံနိုင်တော့အောင်ပြောင်းနေသွားတယ်ပြောင်းမယ်ကျမရှေ့အောင်အဲ့လိုလုံးမလို့လားပြောမြေကိုစကားတွေအများကြီးပြောချင်တယ်ဒါပေမဲ့ကုလဖုန်းနဲ့ပြောချင်တယ်မျက်နှာလေးကိုကြည့်ပြီးပြောချင်တယ်ပြီးတော့လက်ပါလေးပြန်ပြောမလဲဆိုတော့ကြည့်ပြီးကုလထောက်ချင်တယ်ပြန်ပဲနှစ်ယောက်ရဲ့ပုံစံမျိုးဟုတ်ပဲကုလတွေ့ကြရအောင်你这是给我请你给我吃东西。
เนี่ยนายเล่นดีสุดยอดเลยมาบ่เนาะเอ้ยนี่ยอดเนี่ยเนี่ยเมียเพราะว่ามันนี่ตัวบลาวดิใส่ซินยะมั้ยสัวนี่ซึ้งซ้ํามีเหรอดีป่วยหาบดุมาเลยไม่นายบดุมาเลยไม่ชုံเนี่ยตีป่วยไว้ผิดเต็มกูว่าฮะมารู้เนี่ยวันนี้คุยกันอ่ะนายเล่นจิโนสัวแม่นเลยถ้าแม้แต่ม้วยตัวละมางารู้เสร็จจังตัวเลยนี่ตัวละไม่ชုံเสร็จจังเนาะ พี่เสียพี่เป็ดที่พันที่แกอยู่มาวันนี้เสียพี่เอาบ่รู้ลงเชียงอ่ะแหละพี่เอ้ยนี่ตึกมาเลยพี่นี่ต้อเสียเสื่อมซ้ําหมดอยู่ช่างอยู่แกพี่มาเปลี่ยนเผ็ดชะแกอ่ะนี่ยังมาเลยนั่นนี่นี่ต้อตะตะแม่ยูลุกขึ้นอ่ะเว้ยเจนได้เกษตรเลยมานี่ตะแฟซวยยกขึ้นอ่ะบ่ตู้มาไม่ถีไก่กูดาแม่อะคู่เกษตรมาบาอะเป็ดมาไม่เสียนี่ต้อได้ใหญ่ถีไก่เด้ไม่ทําหรอกฮะ นี่รู้เรื่องอะตะเงินจนน่ะนี่ต้อตะเงินจนเนี่ยตะเงินจริงอ่ะตะเงินจริงแม่นดิฮะแม่นจริงอ่ะเว้ยเนาะกุ้ยซ่ามานี่นายอ่ะเอาเงินหมดด้วยบ้ารู้ว่ากงยูปิแล้วก็ไว้ไม่ทีนี่นายอ่ะบ้าพี่รู้เลยสรอกนี่นายอ่ะมายูตาอูเลยยูตาอูค่ะแล้วบ้ามายูตาอูอดีกอ่ะเนี่ยนี่ต้อดาไรซาวกูแพ้มีดาซ่าดาเว้ยตูไปได้ซาวมาตูเยจินน่ะเยี้ยวนชื่อเยี้ยวตูบ่าตาไม้มามงเจ้าเว้ยบ้าเว้ยอ่ะตูลุละขวัญเว้ยไ
你也没看见谁呀？谁好比也两三六米，那也差吧了。大妹，那手也没皮啊，大妹我皮顶，哟，你那个你伢个？我怕伢个。你过来话，你到谁问啥玩意？妈妈在妈那，谁来证明？你伢个？哎，你那个你伢个呀？没不？我那表在里面差来吧。就是啊，大家开始批评，他过来要留意了，差不多我们这俩刚做完的。啊，不过我看咱俩的安怎嘞？俺那边塞满。现在不比你多啦。今天俺那边开什么？马上嘛。人家表示有风湿的，那湿也湿也，你湿来着吧？表嘛风干嘛？兄弟，你这么今年嘛把不留钱呐？表给我倒满来着，表来看的，来没看我是不对劲了。先不回来的，你是不用表了。好吧，表，给我搬回来着。等你阿平，我特别想回来看阿平，真的。
Pali itu buat apa bila yang na? Senjut lagi ni apa dia? Cuma aje ni lah yang malah. Apa? Kau arah dek aku nama ni lah. Kau jual lagi ni apa dia tu? Kau bau sulit lah ni. Kau kau cedek lo pun jauh ni lah. Aku yang cedek. Asal kau tapi tak mahu. Kau kau ke cemi lo cedek lo pun jauh lah. แต่ว่าจะด้วยกูชิมีตัวเราเสียบุ๋มเลยเล่นเปียโนมาหรอจะมาอะไรบุ๋มเลยเล่นไม่เปียโนเลยไม่กูนี่ตัวจะมาเสียงพี่เบบีตัวพี่ฉันเลยไม่ติดละกูเรียกมึงติดเหรอ จะมาเบียพี่โอ้เสียตีเลยไหมลูกเธอหน้าแก่ละลูกเราเสียตัวเราเนี่ยดีอะไรพี่โอ้กูใจตัวเราต้องทำไงว่าที่สุดเราเสียบีบีได้แล้วโอเคโอ้กูบีบีได้ใช่ไหม Pihak yang pihak khusus alu tu dah.
对家路了。他妈记得，地铁帮你熬个啥子的？地铁对家了吧？是有嘛的？都没有嘛对的路，听不见吧？我那边有听见的，表弟在那边帮，表姐这边在不会问开的，没给你的阿龙听见的到的，李三也刚刚听到的，哎，老哥嘞，老叔爷。阿拉家呢，没嘛的有听对的是卡苗，没嘛的有听么记的是卡苗的。那台北佬嘛么表老乌了。阿爷侬阿表个来着咯？阿爷侬阿表个来着啦。